အခုတင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်မြို့မှာအဝေးပြေးရင်ရနာစခန်းအသစ်တွေတိစောက်ဖို့စီစဉ်လျက်ရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်မြို့မှာအဝေးပြေးရင်ရနာစခန်းအသစ်တွေတိစောက်ဖို့စီစဉ်နေတယ်လို့ရန်ကုန်မြို့တော်ဝန်ဦးလာမြင့်ကပထမအကြိမ်ရန်ကုန်တိုင်းဒေသကြီးလွတ်တော်ပြင်စမပုံမှန်အစည်းအဝေးမှာပြောကြားခဲ့ပါတယ်။ အဝေးပြေးစခန်းများအတွင်ရင်ရရန်တီးတဲ့ရင်ရနာကွယ်မရှိတာတွေကြောင့်ရင်ကြောပိတ်ဆို့မှုတွေဖြစ်ပွားနေရတဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်တအူးကမေးမြန်းချက်ကိုမြို့တော်ဝင်ကအခုလိုပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။ရန်ကုန်မြို့မှာစီးပင်းသားရနယ်နိမိတ်အတွင်ခရီးသည်တင်အဝေးပြေးရင်လိုင်းအသစ်များတိုးပွားလာခြင်းခရီးသည်တင်ရင်အသစ်များထပ်မံဝင်ရောက်လာတာတွေကြောင့်ရင်ရနာစခန်းအသစ်များတ
ကျွန်တော်တို့ရဲ့ဒီဇင်းနဲ့ပြီးတော့ဘယင်းအောင်ပွဲရုံတွေမှာရခုဘဏ္ဍာရေးနှစ်အတွင်းရင်းရနာကွင်းတိုးချက်တော်မှာဖြစ်တယ်လို့ရန်ကုန်မြို့တော်ဝင်ကဆိုပါတယ်။လက်ရှိမှာတကုံအေယာဝေးပြင်းနဲ့ပွဲရုံရင်းရနာစခန်းမှာပွဲရုံလုပ်ငန်းတွေတိုးချက်ဖို့အတွက်မြေခွက်တွေစီစဉ်နေပြီးတော့ဘယင်းအောင်ပွဲရုံတွေမှာရခုဘဏ္ဍာရေးနှစ်အတွင်းရင်းရနာကွင်းတိုးချက်တော်မှာဖြစ်တယ်လို့ရန်က